20အလုံးမဲမင်္ဂလာပါ audio book by ဆမ်မကျိုးဆိုပါတယ်နန်းတီဝီစာအုပ်တိုက်ကထုတ်ဝေပြီးဆ ਿਆ လင်းကကြီးကျော်ရေးသားထားတဲ့ပန်းတောင်စာအုပ်ရဲ့အပိုင်း3ကိုတင်ဆက်ပေးပါတော့မယ်ပန်း3ဘုဒ္ဓထောင်ဖျားပေါ်တွင်မိုးဖိုးဖွဲကလေးရွာနေသည်နှွယ်ဆိုးကခါကလေးထောက်မျက်မှောင်ကျုပ်ရင်းဟိုလဲ့သည်လက်ရှာဖွေနေသည်ကိုထီမိုးပေးထားရင်ကမိုးကြီးကောင်းခါသည်နေရေရရာချင်းနေတာတော့မဟုတ်ပါဘူးနော်နွယ်ဆိုးကမိုးကြီးကိုစိတ်ရှုပ်သောမျက်နှာနဲ့လှည့်ကြည့်၍သဘောကျစွာရည်သည်။မိုးကြီးဟာနင်းတဲ့ငါနဲ့ပေါင်းလာတာနှစ်တည်းဒီလောက်ကြာပြီ။ငါဘယ်တော့ကဘေးဒီမေးတရာရေတရာချေတာနဲ့တွေ့ဘူးလို့လဲ။မိုးကြီးကပခုံးတွန့်ပြသည်။တီးဘူးလေဟာအခါကြီးရဲ့ကြီးတွေဖျားသွားရအောင်ဆိုရင်တော့အိမ်ကဖျားလဲဗုဒ္ဓအမတ်နဲ့ရှစ်ခိုးရတာပဲ။ဖျားကဖျားလဲဗုဒ္ဓအမတ်နဲ့ရှစ်ခိုးရတာပဲ။ဘာလို့အချိန်ကုန်ခံသွားရမှာလဲဆိုတဲ့မိန်းကလေးကဘိုးတထောင်ဖျားကိုလိုက်ပိုးဆိုတာငါစိတ်ထဲထူးခြားနေလို့ရေတရာများချေမလားလို့နွယ်ဆိုးကဤပြန်သည်မူကြီးရဲ့ဖျားတော်အတူတူပဲဆိုတဲ့ငါကရေရရာကြမှာယုံမလားဟမူကြီးကတွေ့တွေ့ဆဆကောင်းငိမ့်သည်ဟုတ်တယ်နင်ကကန်းဆိုတာပြုတ်ပြင်ဖန်တီးလို့ရတယ်လို့ယုံမဲ့လူမျိုးတော်မဟုတ်ဘူးနွယ်ဆိုးကပခုံးတွန့်ပြသည်မသိဘူးလေရကျင်လည်းရမှာပေါ့ဖျားကလည်းဒီပညာတွေကိုမမှန်ဘူးလို့ပြောတာမှမဟုတ်တာမလိုက်စားကောင်းဘူးလို့ပဲပြောတာကန်းဆိုတာကောင်းကျင်ရင်ကောင်းတာကိုလုံမှဖြစ်မှာပေါ့ကိုလို့တော့ပဲအကျိုးပေးမှာပါပဲရရားဆိုတော့အကျိုးပေးမဲ့အချိန်ကိုရွှေ့တာဖြစ်ချင်းဖြစ်နိုင်တယ်။မိုးကြီးမျက်လုံးပြူသွားသည်။အချိန်ရွှေ့တာဟုတ်လား။ဟုတ်တယ်။နောက်မှအကျိုးပေးမဲ့ကောင်းတဲ့ကံကိုစောစောအကျိုးပေးအောင်လုပ်တာတို့အကျိုးပေးတော့မဲ့ဆိုတဲ့ကံကိုနောက်ဆုတ်တာတို့တော့ဖြစ်ချင်းဖြစ်နိုင်တယ်။ဒါပေမဲ့ကောင်းတဲ့ကံကလည်းအမြဲစက်ကြံနေမှာမဟုတ်သလိုမကောင်းတဲ့ကံကလည်းကြေသွားပြတ်သွားမှာမဟုတ်တာ။စောင့်နေအောင်ပါပဲ။ငါသဘောကတော့ကောင်းတာလည်းအခုဖြစ်ဖြစ်နောက်မှဖြစ်ဖြစ်အတူတူပဲစိုးတာလည်းအခုဖြစ်ဖြစ်နောက်မှဖြစ်ဖြစ်အတူတူပဲရေရာချေတာနဲ့ဆိုင်ရင်ကောင်းမှုကုသိုလ်အမြဲလုပ်နေတာကကံကောင်းမှုပူတည်ချာနေတဲ့နဲ့မူကြီးပါဆက်အခေါင်းသားဖြစ်သွားသည်ညင်ကုန်ပြီဟေ့နင်နဲ့ငါနဲ့ကြမ်းတပြေးတည်းဆွေးနွေးလို့တော့မရတော့ဘူးထင်တယ်ထားပါတော့ဒါဆိုနင်အခုဒီကိုဘာလာလုပ်တယ်လဲနွယ်ဆိုးကရည်ပြန်သည်ငါအယူအဆပြောင်းသွားတာနောက်တစ်ခုရှိသေးတယ်အခုငါတခါတလေအားရင်ဒီဖျားမှာလာလာထိုင်ဖြစ်တယ်ဖေဖေးအကြယုံလိုက်တက်ရင်ကလှုပ်ဆရာမရှိတဲ့အခါမျိုးတွေပေါ့ယုံကဒီဖျားနဲ့နီးတာကိုမိုးကြီးမျက်မှောက်ကုတ်သည်အိမ်ကဖျားနဲ့မတူတော့ပြန်ဘူးပေါ့တူပါတယ်ဒါပေမဲ့အိမ်ကဖျားကအိမ်မှာအမြဲရှိနေတာပဲအိမ်မှာနေရင်ဖျားကုံတော်တွေကိုအောက်မေ့ကြည့်ညိုပြီးစိတ်အေးချမ်းတတ်တာမျိုးကခဏခဏဖြစ်တတ်လို့လားဖျားလာရင်တော့တူတူကိုကိုဖျားကုံတော်တွေကလွဲရင်ကျန်တဲ့အာယုံတွေမိမိပျောက်ပျောက်ဖြစ်ပြီးစိတ်ကငြိမ်းချမ်းသွားတတ်တာပဲလေဒါကိုအမျက်လို့မြင်တတ်ရင်ဖျားလာဖူးရတာကိုအပိုးလို့မထင်တော့ဘူးအဲ့ဒါနဲ့လာဖြစ်နေတာဒါလည်းမြင့်သွားပြန်ပြီဘာလဲနင်ကလက်မခံဘူးလားလက်ခံပါတယ်ငါအစတွေကအဲ့လိုယုံကြည်တာပါနင့်လိုသာစကလုံးမရှာတတ်တာထားပါတော့ဒီနေ့ကျတော့ငါ့ကိုဘာလို့ခေါ်လာတာလဲနွယ်ဆိုးကမိုးကြီးနောက်ဖက်တစုံတစ်ခုကိုလှမ်းကြည့်ရင်လက်ညိုးတစ်ချောင်းနှက်ခမ်းမှာကပ်၍ရှူးဟုလှုပ်ပြသည်မူကြီးကလှဲ့ကြည့်သည်အသက်12နှစ်ခန့်အရွယ်ရှိကလေးမကလေးတဦးပန်းနေအပြည့်ထည့်ထားသောသကောလေးကိုရွက်၍ခလန်းလန်းမှလမ်းလျှောက်လာတာကိုတွေ့ရသည်ထူးခြားတာကထိုကလေးမလေးဝတ်ထားတာလက်မောင်းမှာရောရင်ဘတ်မှာပါကြောင်းတစိပ်ပါသည့်ကြောင်းဝတ်စုံအင်ကြီးအဖြူနှင့်လုံကြီးအစိမ်းကလေးဖြစ်နေခြင်းပင်ဖြစ်သည်အင်ကြီးကလေးကဝါကြံ့ကြံ့လုံကြီးအစိမ်းကလည်းအယောင်တော်တော်လွင့်နေသည်နွယ်ဆိုးကတိုးတိုးဆက်ပြောသည်အဲ့ဒီကလေးမလေးနာမည်ကနီနီဦးတဲ့ဒီနားကအလဲတန်းကျောင်းကသူ့အဖေကဟိုဘက်နိုင်ငံမှာအလုပ်သွားလုပ်မယ်ဆိုပြီးနေဆက်ကိုထွက်သွားတာပြန်မလာတော့တာနှစ်နှစ်လောက်ရှိပြီဘာတည်းမှမရဘူးတဲ့သူ့အမေကအိမ်နေမှာအဝတ်လိုက်လျှော်တယ်သားမိနှစ်ယောက်စားလောက်ယုံတော့ရတယ်ကလေးကကြောင်းနေချင်းတော့ကြောင်းစေးမတက်နိုင်ဘူးအဲ့ဒါသူ့ဟာသူ့ကြောင်းစင်းရဲ့ဒီမှာပန်းလာရောက်ပြီးရှာရတယ်တွေ့တယ်မို့လားမိုးထဲမှာကြောင်းစင်းကလေးနဲ့ဘလောက်တနာဖို့ကောင်းလဲမိုးကြီးကကောင်းတဆက်ဆက်ညှိနေသည်နေအဲ့ဒါတွေဘလို့လုပ်သိတယ်လဲငါသူနဲ့ခဏခဏစုံနေစကားလဲတခွန်းတခွန်းပြောဘူးတယ်နောက်တော့သူ့ဆီယာမကိုသွားချင်းကပ်ပြီးတိတ်တိတ်စုံစမ်းထားတာနင်ကူညီမလို့ပေါ့အေးမိုးကြီးကောင်းငိမ့်သည်နေစေတနာငါချီးကျူးပါတယ်ဒါပေမဲ့တခုနင်တခုတော့သတိထားအောင်ဘာလဲဒါချိုင်းလေပါပဲကလေးတွေအရွယ်မရောက်ပဲအလုပ်လုပ်နေရတာတို့လိုဆင်းရဲတဲ့နိုင်ငံမပြောနဲ့ချမ်းသာတဲ့နိုင်ငံတွေမှာတော့ဖြည့်ရှင်းလို့မရသေးတဲ့ပြဿနာပဲမြန်မာပြည်မှာလည်းဒီပြဿနာမျိုးတွေနေရာတိုင်းလက်ညှိုးထိုးမလွဲပဲနင့်ဖြည့်ရှင်းနိုင်မှာနင့်ဖြည့်ရှင်းပေးနိုင်မှာမို့လားငါဖြည့်ရှင်းပေးနိုင်တယ်လို့နင့်ကပြောမိလို့လားမိုးကြီးကြောင်သွားသည်နင့်ကဘာပြောရလဲချိုင်းလေပါပပြဖို့ဆိုတာဥပဒေနဲ့အရေးယူနေုံနဲ့ပြီးတဲ့ကိစ္စမဟုတ်ဘူးချိုင်းလေပါတွေရှိနေရတဲ့အကြောင်းရင်းကဆင်းရဲနေကြလို့ဆင်းရဲတာရော့ကြဖို့ဆိုရင်တော်တော်ကြီးမားတဲ့ကိစ္စကြီးဖြစ်သွားပြီ
အဲ့ဒီကိစ္စအတွက်ငါမှလုံလောက်တဲ့အင်အားရဲ့အတွေ့အကြုံရဲ့ညံရည်ရဲ့မရှိပါဘူး။ငါနဲ့ပါဆိုင်လို့လေ။မူကြီးမျက်မှောင်ကျုပ်ပြန်နေ။နင်ဆိုလိုတာနင်ကဒီကလေးမကလေးတယောက်တည်းကိုပဲကူညီချင်တာပေါ့။အဲ့ဒါလို့လား။နှွယ်ဆိုးကောင်းငိမ့်သည်။ငါထင်တယ်တို့လူမျိုးတွေရဲ့ပြဿနာအဲ့ဒါပဲ။ကောင်းတဲ့ကိစ္စတစ်ခုခုလုပ်တော့မယ်ဆိုရင်ပြန်စင်းစားရတာနဲ့အခက်အခဲတွေအကြောင်းပြောတာနဲ့စင်ကြေတွေများပြီးစလုပ်ဖို့ကိုကြာနေကြတာလှုပ်လိုက်တော့ဘာမှမလုပ်ဘဲနေတာထက်ဆိုင်ရင်တစ်ခုခုဖြစ်သွားမှာပေါ့ဆယ်ပေါင်တက်နိုင်ရင်ဆယ်ပေါင်ထမ်းလိုက်ပေါ့ပေါင်တရာထမ်းနိုင်အောင်လေ့ကျင့်လိုက်အောင်မယ်ဆိုပြီးဘာမှမထမ်းပဲနေနေလိုက်တာပေါင်တရာကလည်းဘယ်တော့မှမထမ်းနိုင်ဆိုတာမျိုးဖြစ်နေတယ်တခါကငါမနဲ့ပြေးတာအသက်60ကျော်လောက်ပုံမကြီးနဲ့မျက်နှာချင်းဆိုင်တွေ့ဘူးတယ်ငါလည်းသူ့ကြည့်ရတာတိတ်တန့်ဆွမ်းတဲ့ပုံမပေါ်ဘူးအားကစားဝတ်ဆောင်တာဝတ်ပြီးပြေးလာတာနေ့နေ့ကလေးပေါ့တနာတာနဲ့ခဏရက်ပြီးဘေးကပ်ပေးလိုက်တယ်အနားရောက်တော့သူကလည်းရက်သွားတယ်ငါကမောလို့ရက်လိုက်တယ်လို့ထင်တာနောက်တော့ဘယ်ဟုတ်မလဲသူကပလက်ဖောင်းပေါ်မှာစောင့်ကြောက်ထိုင်ပြီးပလက်ဖောင်းပေါ်ကခူကောင်လေးတစ်ကောင်ကိုဒုတ်ကလေးနဲ့ထိုးပြီးလမ်းပေါ်ကဖယ်ပေးနေတာသူများနင်းမိရင်တိမ်မဆိုးလို့လေတို့လည်းအဲ့ဒီစိတ်မျိုးတွေမွေးရမှာခူကောင်နေမဖယ်ရင်နေလူတွေတွေ့သလောက်နိုင်သလောက်ကဲရမှာပဲဟာမူကြီးကထီးမကင်ထားတော့လက်တစ်ဖက်ကိုမြောက်ပြသည်ဒီနေ့အဖို့တော့ငါတငယ်ချင်းရဲ့ဇကားတွေအားလုံးလေးစားစွာထောက်ခံပါတယ်ဟာကဲပြောငါဘာလုပ်ပေးရမလဲနှွယ်ဆိုးကောင်းငိမ့်သည်သူ့အိမ်ကဒီနားမှာပဲဒီချိန်ဆိုသူ့အမေလည်းရှိတတ်တယ်နင်ကလေးကိုမိတ်ဆက်ပြီးလိုက်သွားငါတို့အဖွဲကလေးအကြောင်းပြောပြကလေးကိုတတိထားမိနေလို့ကိုကြီးချင်းလို့ပြောကလေးတလပန်းရောက်လို့ရတဲ့ပတ်စံဘလောက်ရှိလဲမေးပြီးတော့ထုတ်ပေးလိုက်တလတစ်ခါလာပေးမယ်ကလေးပန်းမရောက်ပါစေနဲ့လို့ပြောမူကြီးကမျက်မှောင်ကုပ်သည်ဘာလို့နေဟာနေမလုပ်လဲနှွယ်ဆိုးကခေါင်းခါသည်သူ့အမေကအကိုအိမ်ကန့်နေတာသူ့ယောက်မကနည်းနည်းလဲတယ်ကြားတယ်ငါ့ကိုတွေ့ပြီးဘဒုသမီးမန်းသာစုံစမ်းလို့တည်သွားရင်ဘာတွေထတ်တောင်းခိုင်းအောင်မယ်ဆိုတာမှန်ရခတ်တယ်အဲ့ဒီကြရင်ငါစေတနာပြတ်သွားရင်ကလေးပဲနဲ့နိုင်ရမှာနင်ကလူငယ်တွေစုထားနင်ကလူငယ်တွေစုဖွဲ့ထားတဲ့အဖွဲ့ကလူအနေနဲ့ပြောပေါ့တော်ပါပြီနှွယ်ဆိုးရဲ့တော်မနေနဲ့သွားတော့ဟိုမှာကောင်းမလေးစင်းတော့မလို့လုပ်နေပြီငါဒီတစောင်းတည်းကပဲစောင့်နေမယ်ဟုတ်လားโอเคမူကြီးဖြက်လက်ပေါ့ပါစွာထွက်ခွာသွားသည်တစောင်းအတွင်းရှိတိုင်တလုံးကိုမြည်ရင်နှွယ်ဆိုးထိုင်နေတာနှာရည်ဝက်လောက်ရှိသွားသည်ကြောဘက်ကလမ်းလျှောက်လာတဲ့ကြားသဖြင့်မူကြီးတော့ပြန်လာပြီးဆိုပြီးတော့လှည့်ကြည့်လိုက်သည်မထင်မှတ်ပဲတွေ့လိုက်ရသူကကိုမြသွေးပြုံး၍ငုံကြည့်နေသည်ဟဲဥသွေးဘလို့လို့ဥသွေးကပကြီးလာဆွဲတာနှွယ်ဆိုးကတယောက်ထဲလားရုတ်တရက်ပါပြန်ပြောရမှန်းမသိခဏအံ့သွားပြီးမှမူကြီးပါပါတယ်ဟုတိုးတိုးပြောသည်ကိုမြသွေးမျက်နှာတစ်မျိုးဖြစ်သွားသည်သို့တော့မျက်နှာသားကိုချက်ချင်းပြင်ပြီးပြုံး၍မေးသည်ဟုတ်လားနှုတ်သူရောနှွယ်ဆိုးကတပ်ပြင်းချ၍ဇက်စုံခင်းပြသည်ကိုမြသွေးမျက်နှာကပိုပြုံးသွားသည်သို့တော့အသက်ရှည်ခြင်းပြန်ပြီးဟေးဘာလဲဦးသွေးရဲ့နှွယ်ဆိုးကိုပြောပြီးသားပဲနှွယ်ဆိုးလူကြီးဖြစ်လာရင်ဘယ်လိုလူကြီးမျိုးဖြစ်လာမလဲဆိုတာကိုမြင်ဘူးသွားကြလို့နှွယ်ဆိုးကယူသည်အဖိုးကြီးလေတံနဲ့စကားမပြောစမ်းမနဲ့ဥသွေးရဲ့ဥသွေးရုံနဲ့တစက်မှမလိုက်ဘူးကိုမြသွေးကလာရည်သည်ဒါထက်နှွယ်ဆိုးကအမေကိုအလုရှာပေးဖို့ဘာလို့မစင်စားတာလဲကြီးထက်ဝင်ဝင်နဲ့နဲ့ပိုကောင်းမဲ့အလုမျိုးပေါ့နှွယ်ဆိုးကတက်ပြင်းချ၍သူကူညီခြင်း၍အလုပေးပြီးခါမှအလုတွေမစူးစားတော့မိန်းကလေးအကြောင်းကိုပြောပြလိုက်သည်ကိုမြသွေးကတက်ပြင်းချသည်အေးလေလူဆိုတာတော့အမျိုးမျိုးပေါ့တို့ကခတ်ပေးစေခြင်းရင်တော့ပြောတို့အလုမှာမလိမ္မာရဲ့နှွယ်ဆိုးကိုပြန်မပြောပဲထားမယ်ဖြစ်လားနှွယ်ဆိုးကရည်သည်နေပါစေဦးသွေးရဲ့ဦးသွေးလည်းကို့ပါတာကိုညီပေးနေတဲ့လူတွေအများကြီးဟာကိုနိုင်တာပဲကိုလုပ်ပေးတော့မယ်ကိုမြသွေးကောင်းငိမ့်သည်ဒါထက်နှွယ်ဆိုးတို့တစ်တော့ကျိုးဝိုင်းဘက်သွားဖို့ရှိသေးလားနှွယ်ဆိုးကကောင်းငိမ့်သည်ရှေ့ဘက်တောင်သွားမလို့ပစ္စည်းတွေတောင်စုထားပြီးပြီဘာလို့လဲဦးသွေးကိုမြသွေးတက်ပြင်းချသည်ရှေ့ဘက်တို့ဘန်ကောက်မှာပချီပြပွဲသွားလို့မလို့အဲ့ဒါပြီးရင်တော့အလုတ်ကိစ္စနဲ့အဲ့ဒီဘက်တက်เสียရှိလို့နှွယ်ဆိုးတို့စောက်ပေးနေတယ်ဆိုတော့အကြောင်းကလေးကိုလိုက်ကြည့်မလားလို့နွယ်ဆိုးစိတ်ညစ်သွားသည်ကျမတို့ကြောင်းကလေးကပြီးသွားပြီဦးသွေးရဲ့အဲ့ဒါဖွင့်ပွဲကလေးသွားလုံးမလို့ရက်ကရွှေ့လို့မရတော့ဘူးအေးလေနောက်တစ်ခေါက်ပေါ့နွယ်ဆိုးတို့လည်းတတိထားသွားကြအောင်ဘာလို့လဲဦးသွေးကုန်းတွဲမုန်တိုင်းတွေတည့်ရက်တည်းရှိရှိနေတယ်အဲ့ဒီတောင်တက်လန်းတွေကမိုးရွာရင်ရေကျော်ပြီးပြိုတတ်တယ်စိတ်ချပါဦးသွေးရဲ့တစ်ဖွဲ့လုံးနဲ့ပါမှာပါကျမတို့လမ်းတရင်လေးတေးသေးချာချာစုံစမ်းပြီးမှသွားမှာပါပြောနေရင်ခြေတံထတ်ကြရပြန်တဲ့ဖြစ်လက်ကြည့်လိုက်တော့မူကြီးရောက်လာသည်မူကြီးကကိုမြသွေးကိုနှုတ်ဆက်သည်မူကြီးအဆင်ပြေရလားပြေတယ်သူ့ဘာကြီးမိန်းမကတော့နင်ခတ်မှန်းတဲ့အတိုင်းပဲဘလောက်ပေးမှလဲဘလောက်ပေးလို့မရဘူးလားစုံးနေတာပဲညွယ်ဆိုးကလက်ပတ်နိုင်ရောငုံကြည့်သည်ဟာဖေဖေခိုင်းတာရှိသေးတယ်ဟာတွားရအောင်မိုးကနည်းနည်းရွာနေတော့ရှိသေးတယ်ညွယ်ဆိုးတို့ထီရောပါကြရဲ့လားမူကြီးကပါပါတယ်ဟုဖြေသည်န
နွယ်ဆိုကသူ့လက်ထဲတွင်ကင်ထားဆဲဖြစ်တော့ထီကလေးကိုမလုံမလဲငုံကြည့်သည်။မူကြီးကလည်းဒီမိုးလေးများဟာစောင်းနေပါနဲ့တော့လာသွားရအောင်မဟုတ်ဘူးနွယ်ဆိုသွားကန်ဒီဖြားနာနေအောင်မဲ့စောင်းသွားကုမြသွေးကဝင်ပြောသည်။မူကြီးကနွယ်ဆိုလက်ထဲကထီကိုလှမ်းယူ၍ဖွင့်ပြီးကင်ထားပေးသည်။နွယ်ဆိုတပ်ပြင်းချ၍ထီအောက်ကိုလှမ်းဝင်ပြီးကုမြသွေးကိုလဲ၍နှုတ်ဆက်လေသည်။ မိုးကတဲကြီးမဲကြီးရွာချနေသည်စာတင်ကြောင်းကလေးကနန်းရန်ရှိနေပြီဖြစ်သဖြင့်လေတဝူးဝူးမတိုက်တော်တော့လဲကျန်းကြားနန်းရန်ကြားတိုးတော်လေးနဲ့တော်တော်ပင်ဆင့်၍ချမ်းနေသည်လမ်းတော်ပြန်ပွင့်မှုမလွယ်သေးဘူးចောင်းဆ्यामကလေးကနွယ်ဆိုးကိုရင်နှွေးချမ်းငှက်ပေးရင်ကညှဉ်းညူသည်ចောင်းကိုခဏပိတ်ပေးထားရသဖြင့်စာတင်ခန်းထဲမှာចောင်းသားចောင်းသူကလေးတွေမရှိဖြာခင်းထားသောចမ်းပြင်ပေါ်မှာနွယ်ဆိုးဤတုတ
တယောက်ကဝင်ပြောမှຫນွေဆိုးကရည်သည်စိတ်မပူပါနဲ့အဖရဲ့ကျမတို့ကနောက်ကျနေကြပါမူကြီးကຫນွေဆိုးကိုလှည့်ကြည့်သည်လူကြီးတွေကဘယ်စိတ်ပူမလဲနင်ဖြားနေတာမှမသိတာငါတို့ကနင့်ကိုစိတ်ပူနေတာຫນွေဆိုးကမူကြီးကိုမျက်လုံးပြူရဟန့်သည်ခါတိုင်းလဲငါခီးသွားရင်ဖြားဘူးတာပဲဒီလိုပဲဆေးတောက်ပြီးကောင်းသွားတာပဲဟာလမ်းပြန်ပွင့်လို့မြုပ်ပြန်ရောက်ရင်ဆေးကန်းလဲပြမှာပေါ့ဟာဤတုတ်ကမျက်နာကလေးညှိုးငယ်စွာဖြင့်ຫນွေဆိုးလက်ဖွားလေးကိုညှစ်ကင်ကြည့်သည်နှစ်လက်ဖြားတွေတအားအေးတယ်ဟငါငှက်ဖြားစိတ်ပူတာငါတို့ရောက်တာတပတ်ပဲရှိသေးတယ်ငှက်ဖြားကတပတ်နဲ့ဖြစ်လို့လားသိဘူးလေဟာနင်ရောသိလို့လားຫນွေဆိုးကရည်သည်မသိဘူးလေမိုးကြီးကမိုးရည်တဲ့ငေးကြည့်နေရင်ကအန်ကျိတ်သည်လူသွားလန်းလောက်တော့ပွင့်မှာပါပွင့်မှာပဲဟငါဆင်းသွားပြီးမြို့မှာဆရာဝန်ခေါ်လို့ရရင်လဲခေါ်မရရင်လဲဆရာဝန်နဲ့တိုင်ပင်ပြီးဆေးလေးပါလေးဝဲလာခြင်းနဲ့ຫນွေဆိုးမျက်လုံးပြူပြသည်တော်တော်ငါလည်းဘာမှဒီလောက်ဖြစ်တာမဟုတ်ဘဲနဲ့အလကားထိခိုက်ကုန်ဦးမယ်ဆေးတွေလည်းပါတာပဲဥစ္စာတငယ်ချင်းတတမိုးသေးကြီးမဲကြီးရွာတာကိုဆက်၍ငေးကြည့်နေမိကြသည်တောင်းသုံးကိုကိုစောင့်မိသူဘသူမှမရှိတော့ဧခန်တစ်ခုဒီဘလောက်အယုတ်ဆိုးအကြီးတန်လာကြောင်းလူတိုင်းတတိထားမိကြလိမ့်မည်မဟုတ်ပေအထူးသဖြင့်တန်ဖိုးကြီးအသုံးအဆောင်ပစ္စည်းများနဲ့တဘာဝအရေးအငွေ့များကိုအမှုပညာဆန်းဆန်းပေါင်းဆက်ရှက်နွယ်ထားသောဒီလိုဧကန်မျိုး၏အကြီးတန်မှုကိုရိမ့်မိဖို့တာ၍ပင်မလွယ်အဲ့ဒီလှပသလောက်အကြီးတန်လာသည့်အခန်းထဲမှာကိုမြသွေးငြိမ်သက်စွာထိုင်နေပါသည်ညက10နာရီမနက်စောစောကလေးကထအလုတ်စထားရသဖြင့်တကယ်တော့သူပင်ပန်းနွမ်းနေနေပြီမနက်ပြန်လဲခီးသွားဖို့ရှိသေးသည်တကယ်တော့သူအိပ်ရာဝင်ချင်ပါပြီခတ်တာတားကြီးရောတမီးငယ်ရောပြန်မလာကြသေးတားကြီးကတိတ်ဆိတ်မပူတားကြီးကအရွယ်လဲရောက်နေပြီဒိမ့်မရေးချလဲရှိသည်လူကြီးလိုလဲတွေးတတ်သည်မနှက်ဖြန်အလုတ်ကိစ္စခီးထွက်ရမှာတော့လုပ်ငန်းလေလာသည့်အနေနဲ့လိုက်ခဲ့မည်ပြောသေးသည်ပြီးတော့ယောက်ျားလဲတမီးငယ်အတွက်ကစိတ်ပူစရာတွေများလာသည်ခါတိုင်းလဲသည်လို့နောက်ကြတာတွေရှိခဲ့တိုင်းတခါမှဥမြသွေးမဆောင်ခဲ့မနေခဲ့ဘူးပါမဆောင်ပဲမနေခဲ့ဘူးပါချစ်ချင်းမြတ်တာဆိုသည်မှာအပင်နီးမြတ်တာဆိုမှာတော့လူတူဦးတဲ့တယောက်တည်းအပေါ်ထားသည့်ပုဂ္ဂလိကဆန်ဆန်ခန်းစားချက်မျိုးမဖြစ်သင့်ပေပြီးတော့ငိမ့်ချမ်းနေရမည်အေးချမ်းနေရမည်ခလုံးမထီစူးမညိပါစေနဲ့ဆိုသည့်စေတနာမျိုးရှိနေရမည်ပေါ့အချစ်ဆိုတာကတတ်မှတ်မှုပါလာပြီးပိုင်ဆိုင်ကျင်နာတွေအနားမှာရှိစေကျင်နာတွေပါလာပြီးပူလောင်လာပြီးကိုမြတ်သွေးတက်ပြင်းချ၍ဧကန်းကိုဝေဝိုက်ကြည့်မိသည်ဒီဧကန်းကသူနဲ့ဆွေနှစ်ယောက်သာစိတ်ကြိုက်အတူပြင်ဆင်ထားခဲ့ကြတာဖြစ်သည်သားကြီးနဲ့တမီးငယ်တို့ဤဖခင်ဆုံးတာငါးနှစ်လောက်မှာပေါ့သူများချစ်သူစုံတွဲတွေလောက်ကိုမြသွေးနဲ့ဆွေကြကြလက်မတွဲလိုက်ရပါငငယ်ကလေးနဲ့မုတ်ဆိုးမှဖြစ်ခဲ့ဘူးသောဆွေတယောက်ကိုမြသွေးကိုလည်းငငယ်ရွယ်ရွယ်နဲ့မုတ်ဆိုးဖို့ဖြစ်စေခဲ့ပါသည်ပေါင်းလိုက်ရသည့်အချိန်ကမကြာလာတော့လဲတတဆရာတွေကများလာသည်အဓိကအကြဆုံးထူးခြားချက်ကတော့တူတောင်းလာသောအိမ်ထောင်တက်ကလေးအတွင်းထဲမှာပဲကိုမြသွေးနဲ့ဆွေတို့တယောက်အပေါ်တယောက်အသေးအဖွဲကိစ္စလေးများကအစမညွညင်တက်ခဲ့ကြခြင်းဖြစ်ပါသည်တယောက်ဘဝကိုတယောက်ဖြစ်စည်းပေး၍ပင်မဝနိုင်ခဲ့ကြဒါကိုအချစ်လောက်ပဲဟုသမုတ်ရတာတိမ်ငယ်လုံးမနေဘူးလားဖြစ်စည်းပေးချင်တာကမေတ္တာမဟုတ်ဘူးလားလူတဦးတယောက်ထဲအပေါ်ရှိသည့်ခံစားချက်မျိုးမို့မေတ္တာဟုမခေါ်ချင်လင်တော့ချစ်ချင်းမေတ္တာဟုတွဲဖက်၍လောက်တော့ခေါ်သင့်သည်မဟုတ်ပါလားဒီဧကန်ထဲမှာဆွေနေ့တိုင်းသူ့ကိုဆောင်ခဲ့သည်တတ်မှတ်မှုနဲ့ညှော်နေတာမဟုတ်သွာလန်းတာ၍လာလန်းဖြောက်ပါစေဆိုသည့်မြစ်တာနဲ့စောင့်တာဖြစ်သည်ဘေးကင်းလုံခြုံစေချင်တာဖြစ်သည်ယခုဆွေသူ့ကိုမဆောင်တော့ဘူးသူ့အနာမှာမရှိတော့ဘူးဆိုသည့်နေ့ဒီကြီးမားနဲ့ဆိုင်သည့်ချစ်ချင်းမြစ်တာတရက်ကပျောက်ွယ်သွားတာမှမဟုတ်တာယခုသူဆွေရင်သွေးသားနဲ့သမီးကိုစောင့်နေဖုန်းဆက်တောင်မမေးရဲပါ
သူမမြင်ဘူးလိုက်သည့်ဖခင်ရင်ကိုတံပိုးထားပြီးသူ့ကိုတတ်တတ်လုံးမိဘလိုစောင့်ရှောက်နေခဲ့သည့်ကိုမြသွေးကိုကျူးကျော်သူဟုမြင်နေတတ်သည့်သမီးကကိုမြသွေးသူ့ဘဝကိုဝင်ဆွတ်ဖက်သည်ဟုယူဆလာတဲ့ကိုမြထွေးကိုမြသွေးမခံစားနိုင်တော့သောစကားလုံးများနဲ့ပြန်ပြောဖို့ဝင်လေးမဲ့သူမဟုတ်ပါထိုင်ဆောင်နေုံသာကိုမြသွေးတန်နိုင်ပါသည်ဒါတော်တော်မခံကျင်စရာစိတ်ဆိုးစရာကောင်းသောကိစ္စဖြစ်တော့လဲကိုမြသွေးအဲ့ဒီကိစ္စကိုမွေလျော်နိုင်ပါသည်ချစ်ချင်းမြတ်တာနဲ့မွေလျော်တာပါတမလွန်ဘဝကနေဆွေတိနိုင်သည်ဟုသူမယုံကြည်တော့လဲသူ့ကိုယ်သူသိရတာသူချေနှက်ပါသည်ချစ်ချင်းမြတ်တာတရားအတွက်ဆွတ်လွတ်အနစ်နာခံနေနိုင်စေဟုသူ့ကိုယ်သူအတိအမှတ်ပြုရတာပြောပါသည်တကယ်တော့လေပိုင်ဆိုင်ခွင့်ရတာအနားမှာထားနိုင်တာထက်ခြေနဲ့ခြေလန်းကလေးတွေဘေးကင်းလုံခြုံပါစေဆိုသည့်စေတနာနဲ့စောင့်ရှောက်ခွင့်ရသည့်ချစ်ချင်းမြတ်တာကပို၍နှွေးထွေးကြည်နူးစရာကောင်းလာသည်မဟုတ်ပါလားသူမရှိတော့တယ်လေသူ့ကိုယ်ပွားကလေးတွေကိုပေါ့ကိုမြသွေးရင်ထဲတွင်လက်ခနဲခါသွားသည်ဆွေနှင့်တိတ်သူတော်လည်းလုံးလုံးမတူသည့်မိန်းကလေးတဦးကိုပြေးတရရမိသည်ရုပ်ချင်းတူစိတ်သက်ချင်းတူသလောက်ဟန်ပန်အသွင်အပြင်တစမ်းမှမတူသူမတူလေသူလေးဆွေကနူးညံ့သိမ်မွေးသလောက်သူကတက်ကြွပြက်သားသည်ဆွေကမိသားစုအပေါ်ဂယုဆိုင်နိုင်သလောက်သူကလူတိုင်းအပေါ်ဂယုဆိုင်ပြတတ်သည်အဲ့ဒီမိန်းကလေးရောသွားလန်းတာလို့လာလန်းဖြောက်ပါစကိုမြသွေးလက်ထဲကအိုင်ပက်ကလေးကိုပြန်ဖွင့်ကြည့်မိသည် Facebook ပေါ်မှာခင်ရွယ်ဆိုးဘာပုံဘာစာသားမှမတင်နိုင်ရောရှိနေပါသည်ဆိုသည့်အစိမ်းဝိုင်းကလေးမတွေ့ရတာရောနှစ်ရက်ကျော်ကြာသွားပြီနှစ်ရက်ကျော်သွားပြီခါတိုင်းဒီလိုခီးတွေထွက်တိုင်းလက်ကင်ဖုန်းနဲ့တစ်ဖြက်ဖြက်ဓာတ်ပုံရိုက်ပြီးအင်တာနက်တင်တတ်တဲ့မိန်းကလေးပါအလုပ်ပဲတိတ်များလို့တောင်ပေါ်ကပြန်မစင်းသေးတာလားတောင်ပေါ်မှာတော့ဖုန်းရောအင်တာနက်ပါမမိကြောင်းသူပြောဘူးဒီမြို့ပြန်ရောက်ရတဲ့အခါရာသီဥတုမကောင်း၍အင်တာနက်တွေချိတ်မိရတာလားရာသီဥတုခင်ရွယ်ဆိုးမသွားခင်ကသူတတိပေးခဲ့ဘူးတော့ကုန်းတွဲမုန်တိုင်းကိုပြန်တတိရမိသွားသည်ဟုတ်ပါရဲ့မုန်တိုင်းရှိနေတာပဲစိတ်ပူစွာဖြင့်မိုးလေဝသပညာရှင်ဦးထွန်းလွင်ဤစာမျက်နှာကိုဖွင့်ကြည့်လိုက်သည်ဆရာကြီးဦးထွန်းလွင်ကအငိမ့်စားယူပြီးတာတော့ Facebook ပေါ်မှာမိုးလေဝသအခြေအနေတွေတတိပေးနေတတ်တာပဲဦးထွန်းလွင်ဤစာမျက်နှာပေါ်လာတော့ကိုမြသွေးမျက်လုံးများပြဝဲသွားသည်ဖះဖះဘာမှမဖြစ်ပါစေနဲ့မုန်တိုင်းကခင်ရွယ်ဆိုးရောက်နေသည့်နေရာတက်တက်မှာပါလားကိုမြဆွေရောင်ချချာနဲ့နေရာကထရက်သည်အဲ့ဒီအချိန်မှာပဲစပွဲပေါ်ကဖုန်းကညီလာသည်တွားကင်လိုက်တော့တားကြီးရဲ့တန်ဦးသွေးလားအေးသားတားတို့စောင့်နေတာမဟုတ်လားသူတက်ပြင်းချမိသည်အေးစိတ်မပူပါနဲ့ညီမလေးကရွှေစင်တို့စီကအပြန်အင်ဒရာတို့အိမ်မှာလိုက်အိတ်ချင်တယ်ဖုန်းဆက်လို့တားသွားခေါ်ပြီးကိုယ်တိုင်ပို့ပေးခဲ့တယ်ဦးနဲ့တော်တော်လည်းရှိပါတယ်ကိုမြသွေးရင်တဝက်တစ်ပြက်အေးသွားသည်အင်ဒရာဆိုတာသူတို့တဝန်းခွဲညီမဖြစ်သည်ဦးသွေးစားပြီးပြီလားအေးတားရောတားလည်းစားခဲ့တယ်အခုပြန်လာနေပါပြီနှက်ပြန်မနဲ့ဘဲချိန်ထွက်မှာလဲကိုမြသွေးအန်သွားသည်အတော်ကြအောင်ခြိတုံခြတုံစဉ်းစားနေပြီးမှပြန်ပြောသည်တားမလိုက်နဲ့တော့လေတားကြီးအတန်ခဏတိတ်သွားသည်ဘာဖြစ်လို့လဲဦးသွေးရာသီဥတုတိတ်မကောင်းဘူးတဲ့တားနောက်တစ်ခေါက်မှလိုက်တော့ရာသီဥတုမကောင်းရင်ဦးသွေးလည်းရက်ရွှေ့လေဘာအရေးကြီးကိစ္စရှိတာမှတ်လို့ကိုမြသွေးအကြကြီးစဉ်းစားနေပြီးမှတလုံးချင်းပြောသည်ဦးသွေးဒီညပဲစထွက်တော့မလို့ဒီတစ်ခါအကြကြီးတိတ်သွားတာကတားကြီးတက်ပြင်းချတန်လဲကြားရသည်ရရလေဦးသွေးတားလဲလိုက်ခဲ့မယ်လမ်းမှာလိုရင်ရက်ရက်ဆောင်လို့ရတာပဲလိုက်မဲ့အဖွဲလဲအိမ်မှာအစင်သိရှိနေတာပဲဦးသွေးသူတို့ကိုကားစစ်ခိုင်းလာလိုက်ပေါ့တားခုရောက်ပြီးနိုင်ဝက်ဆိုပြန်ထွက်လို့ရပါတယ်တားဦးသွေးတားလိုက်မယ်တားကြီးဖုန်ချသွားသည်လမ်းတစ်လျှောက်လုံးမိုးသေးသည်တစ်ပင်နေလဲကြတာမျိုးတစ်ကိုင်းနေကျိုးကြနေတာမျိုးတော့မတွေ့ရမိုးကလည်းတတော့ကိုတဲကြီးမဲကြီးရွာသည်ဒီလိုအချိန်မျိုးဆိုရင်ခါတိုင်းရင်မောင်းကိုဖြည်းဖြည်းမောင်းဖို့တစ်ချိန်လုံးတဖွားဖွားသတိပေးတတ်သောကိုမြသေးဒီတခါထူးထူးခြားခြားအတန်တိတ်နေသည်ကားရှေမန်ကမိုးရီတုပ်လက်တံများရွေ့ရှားနေသည်ကိုပဲမမြင်ဘူးသလိုတလန်းလုံးစူးစိုက်၍ကြည်လာသည်တားကြီးကလည်းကားနှုတ်ခမ်းမှထိုင်ပြီးတိတ်ဆိတ်နေသည်မေးစရာမေးခွန်းမရှိသည့်သူသို့မဟုတ်အဖေကိုသိပြီးသားလူဤအမှုအရာမျိုးနားမှာတော့နှကြက်ကလေးတက်၍တခြင်းနားထောင်နေသည်နိုင်ဤပေါင်းများစွာကြာသည့်ခီးစဉ်တစ်လျှောက်လုံးကိုမြသွေးကနားမြင့်နေရာကွေ့မြင့်နေရာတွင်မှရင်မောင်းကိုလှမ်းပြောသည့်တူတူနဲ့တူတူနဲ့တူတူစကားတံမှအပပကတိတိတ်ဆိတ်လျက်မြို့ထဲအဝင်မှာမိုးကအနှဲငယ်ပါသွားသည်ခက်ဖွဲဖွဲကလေးတော့ရွာနေတုံးဒေါက်တာအောင်မြစေကမှတ်မိလားကိုမြသွေးကပြောတော့ရင်မောင်းကခေါင်းသာညှိပြ၍ကားကိုလမ်းချိုတစ်ခုကိုကွေ့ဝင်သည်ဒေါက်တာအောင်မြင့်နဲ့သူရင်းနှီးနေတာကြားပြီးဒေါက်တာအောင်မြင့်ရန်ကုန်လာရင်သူ့ကုမ္ပဏီရုံးမှရှိသောဧည့်သည်တဲသည့်အခန်းကလေးမှာတော့ခဏခဏလာတဲဘူးသည်ပြီးတော့ဟိုကလေးတွေတောင်ပေါ်ရွာမှာသွားဆောင်နေသည့်ကိစ္စကိုဒေါက်တာအောင်မြင့်ကိုယ်တိုင်ပြောဘူးသည်
အဲ့ဒီကလေးတွေအခုဘယ်မှာရှိနေသလဲသူသိနေနိုင်သည်။တာကြီးကတော့ဘာမှမပြောဘဲတိတ်ဆိတ်နေစေ။ဒေါက်တာအောင်မြတ်ဆေးကန်းရှိသည့်လမ်းကြားဘက်သို့အကွေ့တွင်မိုးကအင်ဂျီဝှထားတော်လဲတကူလုံးဆူရွှဲနေသည့်လူငယ်တဦးလမ်းလယ်မှာရှောက်နေ၍ခဏရပ်ပေးပြီးဟွန်တီးရသည်။လူငယ်ကလှဲ့ကြည့်၍လမ်းဘေးဆင်းလျှောက်သည်။ဟေးဟေးခဏနေအောင်ကားရက်ဆန်းကိုမြသွေးရင်တွေတိုင်းတိုင်းခုန်လာသည်ကားပေါ်ကဥရဖားရတကားဖွင့်ဆင်းသည်မိုးရွာနေတာကိုထီးယူဖို့ပင်ခီးယူမထားနိုင်ကားကကြော်တက်ခဲ့ပြီဖြစ်သောလူငယ်ကိုကမန်းကတန်းလှမ်းခေါ်သည်မူကြီးလူငယ်ကထိတ်လန့်တကြားမှော့ကြည့်သည်ဥသွေးဒေါက်တာအောင်မြင့်ကမူကြီးခြေတစ်လုံးတထောင်တို့တွင်မှားနေသည့်ထိခိုက်ဒဏ်ရာများကိုတစ်ခုချင်းခီးယူတဆိုင်ဆေးထည့်ပေးရန်စုတ်တက်နေသည်လမ်းတော်တော်ဆိုးလိုလားမူကြီးရဲ့မူကြီးပခုံးတွန်းပြသည်ပြိုတော့မသွားဘူးမြေသားလန်းကရေတွေနဲ့တအားချောနေတယ်လဲကြတော့လဲရှော့တွေဆင်းရှော့ရှော့ဆင်းသွားရောအဲ့ဒါနဲ့ကျွန်တော်လဲအဲ့ဒါတွေရလာတာစိတ်ထဲမှာတော့တောင်ပေါ်ကိုကားတွေမတက်ရဲပေမဲ့တောင်အောက်ရောက်ရင်တော့လမ်းမှာဖြတ်လာတဲ့ကားတစ်စီးစီးတွေ့မှာပေါ့ကားကလည်းတစည်းမှမလာဘူးအဲ့ဒါရှောင်ရင်းကဆရာအိမ်ရောက်လာတာပဲကိုမြသွေးကဒဏ်ရာရထားတော့မူကြီးကိုတနာပေမဲ့သူတကယ်တိကျင်တာကိုတော့မအောင်နိုင်နွေဆိုးကတော်တော်နေမကောင်းနေတာလားမိုးကြီးမျက်နှာပို၍ဦးစားသွားသည် "तू ကတော့ငါကောင်းပါတယ်"ကြီးပဲပြောနေတာပဲကျွန်တော်ကိုလည်းပေးမသွားဘူးခတ်တာက "तू ကကောင်းပါတယ်"ပြောလိုက်အဖျားတွေတက်လာလိုက်ခေယောင်ကနန်းတွေပြောလိုက်မိုးကြီးပြောနေရင်တစုံတစ်ခုကိုသတိရသလိုမျက်နှာပြတ်သွားသည်ဆက်ပြောဖို့တုံဆိုင်နေရင်ကခုမြသွေးမျက်နှာကိုထူးဆန်းစွာကြည့်သည်ပြီးမှခေါင်းငုံပြီးတူတူဆက်ပြောသည်ဥသွေးလည်းပါတယ်ကိုမြသွေးတကူလုံးထပ်လိုက်သလိုတုံသွားသည်ဟင်ပါလေနွေဆိုးရောင်တာလေဥသွေးနာမည်လဲပါတယ်ဥသွေးဘယ်နာရောက်နေပြီလဲတဲ့ရင်ထဲတွင်နှင့်ကနေဒေါက်တာအောင်မြင့်နဲ့တာကြီးတို့ကအံ့ဩသည့်မျက်နာနဲ့ကိုမြသွေးကိုဝမ်းကြည့်ကြသည်ကိုမြသွေးကသူတို့အကြည့်တွေကိုမျက်နာလွှဲ၍တိုးတိုးဖြေသည်ဒီရက်ထဲကျွန်တော်လာမယ်လို့သူ့ကိုပြောထားဘူးတဲ့တောင်ပေါ်ချောင်းကိုလိုက်ကြည့်ချင်တာဒါပေမဲ့ကတ်လွဲသွားဖို့များတယ်လို့တွက်ထားတာခုတော့သူကလည်းမပြန်နိုင်ဖြစ်နေတော့သွားတရရတာပေါ့ဖြေရှင်းစရာမလိုတာကိုဖြေရှင်းနေတော့ကိုမြသွေးစကားတွေကိုမိုးကြီးကခရုမဆိုင်ပါထားပါအခုကျွန်တော်တို့ဘာလုပ်ကြမလဲကိုမြသွေးကယတိပြတ်မျက်နာနဲ့မော့ကြည့်သည်ဥသွေးလိုက်သွားမှာပေါ့ဖြစ်တဲ့နီးနဲ့ခေါ်လာခဲ့မယ်မိုးကြီးဒီမှာပဲကြံခဲ့မိုးကြီးကောင်းခါသည်ဥသွေးမှလည်းမသိတာလူနာနဲ့ဆင်းလာဖို့လဲခတ်မယ်နော်အကြည့်များကဒေါက်တာအောင်မြင့်စီရောက်သွားကြသည်ဒေါက်တာအောင်မြင့်လက်မြောက်ပြသည် sorry အဲ့ဒီကလေးကိုကျွန်တော်တကယ်စေတနာရှိပါတယ်ဒါပေမဲ့ဒီကဆေးရုံကခွင့်ပြုချက်မပါပဲကျွန်တော်လိုက်ဖို့ကဝန်ထမ်းဖြစ်နေတယ်လေခေတ္တတုံဆိုင်ပြီးမှအတုံအာနာဟန်ဖြင့်ဆက်ပြောသည်ပြီးတော့ဒီလန်းဒီယာဒီဥဒုနဲ့မိမကလည်းဘလို့မှပေးလိုက်မှာမဟုတ်ဘူးကိုမြသွေးတက်ပြင်းချသည်လူနာအသက်တစ်ချောင်းတိုင်းအတွက်ဆရာဝန်အသက်တစ်ချောင်းရင်းဖို့ဆိုတာကတော့လည်းမတောင်းဆိုအပ်သေးလက်ရှိအနေအထားကလည်းအပေါ်ကလူနာအသက်အနေနဲ့နီးမနီးရမသေးချလိုက်သွားသူလမ်းမှာအသက်အနေနဲ့နီးဖို့ကပိုနီးဆန်နေသည်မူကြီးကတွန့်ဆုတ်ဆုတ်ဝင်ပြောတယ်ဥသွေးကတောင်နဲ့နီးနီးအထိကပ်ပေးနိုင်ရင်တော့ကျွန်တော်တို့တောင်ပေါ်ပြန်တက်ခေါ်လို့ရပါတယ်ရွာလူကြီးတွေကတော့ဖြစ်အောင်အင်းနဲ့အားနဲ့လိုက်ပို့ကြမှာပဲလေဒါလည်းမှန်သည်တောင်ပေါ်ရွာကလေးကလူတွေကတော့ခင်ရွယ်ဆိုးကိုသူတို့နှလုံးသဲပုတ်ထဲကအမဒီရတနာလိုတတ်မိုးထားကြမှာသိကြသည်ခင်ရွယ်ဆိုးအသက်အသွက်ဆိုလဲသူတို့အသက်နဲ့ရင်း၍စွန့်စားကြမှာမလွဲကိုမြသွေးရင်မောင်းကိုလှဲ့မေးသည်မင်းလိုက်မလားငါမောင်းသွားရမလားရင်မောင်းကခေါင်းတက်ဆက်ဆက်ညှိသည်ရေကြောကြည့်ပြီးရသလောက်တိုးမောင်းရမှာပဲဖိုးကြီးလဲပါတာပဲဟာဥသွေးနဲ့ပဲဖြစ်ပါမလဲကျွန်တော်လိုက်ခင်မှာပေါ့ကိုမြသွေးတာတာအောင်မြင့်ကိုလှဲ့ကြည့်သည်ဆရာလိုမဲ့ထင်တဲ့ဆေးတွေထည့်ပေးလိုက်လေကျွန်တော်လည်းနည်းနည်းပြပေးလိုက်အောင်တာတာအောင်မြင့်ကကောင်းငိမ့်သည်ဆေးပြီလိုထဖွင့်နေကိုမြသွေးကဆေးကန်းဖွင့်ထားသောအိမ်ကလေးရှေ့ဘက်အုတ်ရေကန်ကလေးစီလိုထွက်လာသည်ညနာထပ်တစ်သည်နှထင်ကိုရေစွတ်သည်ညကလေးကသူကောင်းကောင်းမှမအိပ်ရသေးတာခြေတံရှက်ရှက်ကြား၍လှဲ့ကြည့်တော့အသားကြီးသူမျက်နာကိုထူးဆန်းစွာစိုက်ကြည့်နေသည်။ဘာလဲသား?ဥသွေးကိုမေးချင်လို့မေးလေ။ခင်ရွယ်ဆိုးဆိုတဲ့မိန်းကလေးကတော်တော်အရေးကြီးသလား။တခြားသူသားမေးရင်စိတ်ထဲတွင်ထောင်းကနေဖြစ်မိမှာအမှန်။ခင်ရွယ်ဆိုးဆိုတာအရေးကြီးသလားမကြီးသလားမေးနေရမည့်မိန်းကလေးကိုမဟုတ်ခတ်တာကမေးနေတာကတာကြီးဖြစ်သည်။တာကြီးကမိကုံးတစ်ခုကိုသူ့ဆန္ဒဖော်ထုတ်ဖို့မေးတတ်သည့်လူသားမျိုးမဟုတ်။သူသိချင်တာကိုသိချင်တဲ့အတိုင်းမေးတတ်သူဖြစ်သည်။ခင်ရွယ်ဆိုးအကြောင်းသားပါသည်လေပခုံးတွန်ပြသည်သားတငယ်ချင်းတွေတော်တော်များများတော့သူ့ကိုသိကြပါဗါးသားထက်နည်းနည်းပဲအသက်ကြီးပြီးစိတ်ထားတိတ်မွန်မြတ်တဲ့လူငယ်တယောက်ဆိုတော့သားသိပါတယ်သ
Tati Chenaga, Utwe Ku Dilo and the Yamyare Kiko Lai Pikea or Ute Utwe Atwe Bala Yiji the Lelo Mira. Kumyatwe Ase Minedi, Tajika Sabyodi, Taru Bwama, a pile social hair baby, a mile social hair baby, Taru a chini mapyat yadwa on yo, town chini de winanri bohario, Utwe Tiotega, Jack and Habida, Kenwe Soga Utweta Yiji Lula. Dimegonga, Taji me by Wango, Yumbianedi, Tuma Piri Mapido, Gomiatu, Pienzoa, Pianchedi, Utui at that laser chowne, Butaman net, Nasejo, Gala, Drema, Lungeria, Manetinago, Mabioya, Masoya, Malo Yere, Boapia, Bongduin Kangayara, Nimbugere, Dudianet Nasejo, Gala, Drema, Lungeria, Bawama, Guluva, Divo Dre, Yaya, a coin yerigo, a don't charge up, a diga sore. A don't charge up a diga so that can you check a margin? Pongduin can get a go, Ningea Bude. Dijare mabe, Kenwe solo, Lungegli gale, and Ozia, Kama, Polara, Tria Bianyo. How dare Kenwe soha, Utui Buama, take ye mechibu. Tabime, Utuido, Yamalu Yuri, a tie of Wima, Kenwe solo, Mingalego, a social camel, Baluma, Sene Machidebu. Eddie Kaysaha, Utwin a Simon sign, Timothy Chabe me, Utwe Baluma, him a sign yellow, Johnny the Kaysa Pinibiane, Utwe Tuama Timeta. Taji, they say so, Yana Town Lady, Pima Kongo, Sakan and Yeni, Utwe Piora, Tala Kami, Nava like him, Kumia Twin Yellow Pudari, Ah, Tara Baluma, Taji Gayidi, Ta Patakdo, Tanidale, Utwe Minibilla. See, I went on a pit digging, Erila, a port and a matiaia at the go, Luda Niama, Pabuya, Tale Piomabe, Utwe Tale Talo Yamam Hobo, Gomojile Talo Yamem Timu, Ke, Utwe ascended Pim, Jo, Tasia Sima, Say it to my Laume. Tajigo, Gomia to Pamama Pionaga, Chagan Leyu, a nep Yaman, Tabati. Nandi we saw time at Tawebi, Sialing Aito Yita Tare, Bandown Sauye, a pint tongue wood in Salopi Babi, Nasin Abigail Along with Chisu Demare, or your book by Set.